ရန်ကုန်တိုင်းဒေသကြီးအတွင်ပြည့်ဆွဲနေတဲ့ YBS စနစ်နဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်26ဦးဆွေးနွေးခဲ့တဲ့အဆိုကိုဒီကနေ့ဧပြီလ28ရက်နေ့ကပြုလုပ်ခဲ့တယ်။ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတုတ္ထပုံမှန်အစည်းအဝေး17ရက်မြောက်နေ့မှာအတည်ပြုခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလ5ရက်နေ့ကပြုလုပ်ခဲ့တယ်။ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတုတ္ထပုံမှန်အစည်းအဝေးမှာအင်းစိန်မြို့နယ်မဲဆန္ဒနယ်အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးဝေဖြူဟန်ကရန်ကုန်တိုင်းဒေသကြီးအတွင်အများပြည်သူတည်ယူပို့ဆောင်ရေးစနစ်ကိုယခုတက်ပုံမကောင်းမွန်လာစေရေးနဲ့ထိရောက်တဲ့စီမင်းစည်းကမ်းတွေနဲ့အညီအရေးယူဆောင်ရွက်ပြီးလုပ်ငန်းဆောင်ရွက်ချက်တွေကိုအများပြည်သူသိရှိနိုင်မှုပွင့်လင်းမြင့်သာမှုရှိစွာချပြနိုင်ရန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုတိုက်တွန်းကြောင်းအဆိုတင်သွင်းခဲ့ပါတယ်။ဒီအဆိုတင်သွင်းချက်ကိုဧပြီလ24ရက်နေ့မှာပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတုတ္ထပုံမှန်အစည်းအဝေးမှာလွှတ်တော်ကိုယ်စားလှယ်26ဦးက YBS စနစ်ရဲ့အားနည်းချက်အားသာချက်ကောင်းကျိုးဆိုးကျိုးတွေကိုဝေဖန်ထောက်ပြဆွေးနွေးခဲ့ကြပါတယ်။လွှတ်တော်ကိုယ်စားလှယ်ရဲ့ဆွေးနွေးချက်တွေနဲ့ပတ်သက်ပြီးဒီကနေ့ပြုလုပ်တဲ့တိုင်းဒေသကြီးလွှတ်တော်မှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ညက်စစ်စက်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကကိုယ်စားလှယ်တဦးချင်းစီရဲ့ဆွေးနွေးချက်တွေကိုအခုလိုပြန်လည်ရှင်းလင်းတင်ပြခဲ့ပါတယ်။ကျမတို့အနေနဲ့ယခုခရီးစဉ်2030စီးနေရတဲ့များကိုအတတ်နိုင်ဆုံးရှော့ချဆောင်ရွက်ပေးနေပါတယ်။အခုကမှကျမတို့ကတတ်နိုင်သမျှရင်လိုင်းတွေထပ်တိုးတာမလုပ်ဘဲနဲ့ရှိပြီးသားရင်လိုင်းကိုပဲထပ်မှန်ပြီးတော့အဆင်ပြေအောင်ခရီးသည်တွေ30စီးရတာ20ဖြစ်အောင်20ကို30ဖြစ်အောင်တတ်နိုင်သမျှစီစဉ်ပြီးတော့ဆောင်ရွက်လျက်ရှိပါတယ်။ကျမတို့အနေနဲ့လက်ရှိရင်မောင်းရင်နောက်လိုက်တွေကိုလည်းပညာပေးသင်တန်းတွေဖွင့်လှစ်ပေးမှာဖြစ်ပါတယ်။တို့အပြင်ဘတ်စကားနဲ့တက္ကစီရင်မောင်းသင်တန်းများကိုလည်းကျမတို့ဖွင့်လှစ်တော့မှာဖြစ်တဲ့အတွက်ထိုသင်တန်းများကိုစတင်ပြီးတော့ဟိုစောက်လုပ်ရေးတွေဒီကျမတို့မြေပြုပြင်ခြင်းတွေဆောင်ရွက်နေပြီဖြစ်ပါတယ်။တို့အပြင်အမျိုးသမီးရင်မောင်းများကိုပါခံထားတော့မှာဖြစ်ပါတယ်။ YRDA ရဲ့ဥပဒေကိုကျမတို့ကရေးဆွဲရရှိပါတယ်။ဘုံနာပေါ်ပြထားတဲ့လမ်းကြောင်းအနေနဲ့ကွဲလွဲသွားတယ်ဆိုတဲ့အချက်ကတော့ပြည်သူတွေရဲ့တောင်းဆိုမှုအရရင်လိုင်းအုပ်ချုပ်မှုသူတွေနဲ့ညှိနှိုင်းပြီးတော့ဆောင်ရွက်ပေးရခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဦးကျော်စရာရဲ့ပြည်သူစိတ်ပြက် YBS ဆိုတဲ့နမိတ်ပြစကလုံးဒီလိုမျိုးဟိုရည်ရွယ်ချက်ကဟိုစန့်ကျင်ဘက်ရောက်သွားတဲ့စကလုံးမျိုးကိုကျမတို့လက်မခံနိုင်ပါဘူး။စီကမ်းမဲ့ရင်များကိုကျမတို့မှထိရောက်စွာအေးအေးယူဖို့အတွက်ရင်စီကမ်းလမ်းစီကမ်းဥပဒေ138ချက်ရှိပါတယ်။ဒါပေမဲ့အဲ့ဒါတွေကတကယ်အေးအေးယူတဲ့အချိန်မှာထိရောက်မှုမရှိဘူး။နောက်တစ်ခုကကျမတို့ရဲ့ဟိုအေးယူနိုင်တဲ့အောင်ကြော်သွားရင်ကျမတို့ကရဲရေးပိုင်တဲ့ကိစ္စဆိုရင်ရဲဘက်ကိုလွှဲပေးရပါတယ်။ရဲဘက်ကိုလွှဲပေးပြီးရင်တရားရုံးကိုရောက်သွားပါတယ်။အဲ့ဒီကဏ္ဍမှာတော့ကျမတို့အနေနဲ့ဒီကိစ္စတွေကိုစီမံချက်ပြစ်ဒဏ်များချမှတ်နိုင်ရန်အတွက်ကျမတို့အနေနဲ့ပြည်ထောင်စုတို့တင်ပြထားပါတယ်။အခုကမှကျမတို့မိုဘိုင်းဂိမ်း10ပွဲနဲ့လည်းဂိမ်းရင်းဂိတ်ထားတွေကိုလိုက်လာဆင့်နေပါတယ်။ရင်စည်းကမဟုတ်နောက်ခံခြင်းများကိုလည်းဒဏ်ကြေးရိုက်ပါတယ်။ရင်မောင်းရင်နောက်လိုက်များကိုလည်းသောသာတင်ပြခဲ့သလိုမျိုးကျမတို့အရေးယူပါတယ်။နောက်ပြီးတော့ရဲရေးပိုင်တဲ့အမှုမှာရဲမှအပြစ်ပေးပါတယ်။ထို့ပြင်ကျမတို့ YBS ကားတွေကိုရခု GPS တပ်စင်ရင်းတွေပြုလုပ်နေပါတယ်။ကျမတို့ရဲ့ Traffic Control Center ကနေပြီးတော့လည်းထိန်းချုပ်မှာဖြစ်ပါတယ်။ Traffic Control Center ကနေတပ်စင်နေတဲ့မိဝိုင်များတပ်စင်ရင်း GPS တပ်စင်ရင်းနောက်တစ်ခါရန်ကုန် Bus Operator ဆောင်ရွက်ခြင်းများလုပ်ငန်းတွေဟာမေလလယ်မှာပြီးစီးပြီးတော့စတင်ပြီးတော့ဆောင်ရွက်တော့မှာဖြစ်ပါတယ်။ YBS အစိုးရနဲ့ပတ်သက်ပြီးဝင်ကြီးရဲ့ပြန်လည်ရှင်းလင်းချက်ကိုအဆိုရှင်ဦးဝေဖြိုးဟန်အနေနဲ့80ရာခိုင်နှုန်းလောက်သာကျေနပ်မှုရှိပြီး YBS ကိစ္စနဲ့ပတ်သက်ပြီးအစိုးရအဖွဲ့အနေနဲ့တိရောက်စွာဆောင်ရွက်ဖို့မျှော်လင့်ကြောင်းအဆိုတင်သွင်းခဲ့တဲ့အင်းစိန်မြို့နယ်မဲဆန္ဒနယ်အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးဝေဖြိုးဟန်ကအခုလိုပဲပြောပါတယ်။80ရာခိုင်နှုန်းလောက်တော့ကျေနပ်တယ်။ဘာလို့လဲဆိုတော့ကျွန်တဲ့30ရာခိုင်နှုန်းကတော့ဟိုတချို့ဟာတွေကျန်ခဲ့သေးတယ်ဗျ။ဒီ YRTA နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုပြန်လည်ပြင်ဆင်ဖွဲ့စည်းသင့်တယ်ဆိုတဲ့ဟာလည်းကျွန်တော်တို့ပြောခဲ့တာတွေရှိတယ်လေ။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေလည်းပဲတချို့ဟာတွေမှာအဝင်ကြီးနေနဲ့ပြန်ပြီးရှင်းတဲ့ထဲမှာကြံခဲ့တာတွေအများကြီးရှိတယ်။ဆိုတော့အဲ့အလားလေးတွေနည်းနည်းပါလိုက်တော့ perfect ဖြစ်သွားမှာပေါ့နော်။လောလောဆယ်တော့ဒီနေ့ဖြည့်ရှင်းသွားတဲ့ပုံမှာတော့ကျွန်တော်အနေနဲ့တော့80ရာခိုင်နှုန်းလောက်တော့ကျင်းနေအားရပါတယ်။ဟုတ်ဒါပဲနော်အများပြည်သူတွေယူပို့ဆောင်ရေးစနစ်ဆိုတဲ့ဟိုကကျွန်တော်တို့ပထမပိုင်းမှာလည်းဒါအားလုံးသိတဲ့အတိုင်းကွန်တိန်နာတွေနဲ့ဟာလားပြဿနာတွေမနေ့ညဆွဲတဲ့ကိစ္စတွေနောက်တက္ကစီတွေနဲ့တက္ကစီတွေရန်တဲ့ပြဿနာတွေလည်းပဲရှိတာပဲ။အဲ့တော့ဒါတွေအားလုံးကိုတည်တည်ချာချာတည်ထက်ဖို့ကောင်းအောင်လို့လုပ်ဖို့လိုအပ်တယ်။စီကန်းတွေကိုလည်းပဲကျွန်တော်အစိုးရမှလည်းထည့်ထားတယ်။စီကန်းဖောက်ရင်ဖောက်တဲ့လူကိုထိရောက်တဲ့အရေးယူပြပေးမှုကိုလုပ်ရမယ်။ဒါပေမဲ့ဝင်ကြီးကတော့စီကန်းပိုင်းနဲ့ပတ်သက်ပြီးတော့ရင်စီကန်းလမ်းစီကန်းထိန်းသိမ်းရေးဒီအချက်လက်တွေကရန်ကုန်တိုင်းမှာရှိခဲ့တဲ့ဟာတွေကနည်းနည်းလေးအပြော့နေတယ်။ဒါကြောင့်မလို့ပြည်တော်စုအဆင့်ထိတင်ထားပြီးတော့ဟာပြည်တော်စုပို့ဆောင်ဆက်သွယ်ရေးဝင်ကြီးဌာနရဲ့
ဒီခွင့်ပြုချက်နဲ့ဒါတွေပြန်ပြီးတော့ထုတ်ပြန်ပေးသွားမယ်လို့တော့သူပြောထားတာရှိတယ်ဟုတ်2019ခုနှစ် January 16ရက်နေ့ကစတင်အသက်ဝင်ခဲ့တဲ့အများပြည်သူတည်ယူပို့ဆောင်ရေး YBS နဲ့ဟာပြည်သူများတွားရေးလာရေးအဆင်ပြေစေဖို့လှုပ်ဆောင်ခဲ့တာဖြစ်ပြီးပြည်သူတွေရဲ့အတန်ကိုနားထောင်ကပြောင်းလဲမှုတွေကိုလှုပ်ဆောင်နေတာဖြစ်ပြီးလွှတ်တော်ကိုယ်စားလှယ်တွေထောက်ပြနေတဲ့ YBS မအောင်ပြင်ပဲကြာရှုံးနေပြီးပြည်သူစိတ်ပြက် YBS ဆိုတဲ့နမိတ်ပြအတုံးတုံးတွေကိုလက်မခံနိုင်ကြောင်း YBS စနစ်မအောင်မြင်စေရန်အတွက်ရည်ရွယ်ချက်ရှိရှိနဲ့ပြဿနာတွေဖန်တီးနေတဲ့သူတွေရှိပြီး YBS စနစ်ကိုအောင်မြင်စေဖို့အတွက်အစိုးရအဖွဲ့အနေနဲ့အစွမ်းကုန်စ조사လှုပ်ဆောင်သွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လက်စစ်စက်မှုလက်မှုနဲ့လက်ပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကဒီကနေ့တိုင်းဒေသကြီးလွှတ်တော်မှာတုံ့ပြန်ရှင်းလင်းပြောကြားခဲ့ပါတယ်